Okay ခုကျွန်တော်တို့ဒီ tutorial မှာ IP address အကြောင်းစပြီးတော့ပြောကြည့်အောင် Okay previous tutorial မှာပြောခဲ့တယ် IP address ဆိုတာ IP ကျွန်တော်တို့လေ့လာမှာဒီ IP address version 4 to the 32 bits ရှိတယ်သူရဲ့ format လေး A.B.C.D ဆိုပြီးတော့32 bits ရှိတယ်တစ်ခုစီကိုတစ်ခုတစ်ပိုင်းကို8 bits 8 bits 8 bits ရှိတယ်ကျွန်တော်က8လို့မပြောဘူးเนาะ8 bits လို့ပြောတာ Okayဟုတ်ပြီအဲ့တော့ကြည့်အောင်အဲ့လို format ရှိရဆိုလို့ရှိရင်ကျွန်တော်တို့example အနေနဲ့ကြည့်ကြအောင် IP address တွက်တာတွေပါမပြောခင် IP address ဆိုတာပါလဲအရင်မြင်သွားအောင် okay ဥပမာဆိုပါစို့ 17.172.224.30 okay ဒါ IP address ပုံစံပဲဒီမှာဆိုရင်8 bit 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 ဆိုသူ့ပုံစံအပိုင်း၄ပိုင်းရှိတယ် okay နောက်တစ်ခု example 31.13.79.246 okay let's pick up another one like 72.163.4.161 okay ဒါ IP address ရဲ့ format ပုံစံဟုတ်ပြီအဲ့တော့ကြည့်ကြည့်အောင်ဒီ IP address ကိုဘာလဲ okay အဲ့တော့ကျွန်တော်တို့ internet web browser သွားလိုက်မယ် okay သွားပြီးရင်ဒီရိုက်ထည့်ကြအောင် web browser မှာ 17.172.224.30 it goes to the apple.com okay ဟုတ်ပြီနော် next one 31.13.79.246 it goes to facebook.com ဟုတ်ပြီနော်နောက်တစ်ခုတွက်ကြည့်အောင် 72.163.4.161 oh it goes to the cisco.com okay အဲ့တော့ဘာပြောလို့ရလဲဆိုလို့ရှိရင် okay internet ပေါ်မှာကျွန်တော်တို့ရှိနေတဲ့ website ကျွန်တော်ဒီ website တွေဘာအကုန်လုံးကသူ့ရဲ့တကယ် address တွေဒီနောက်ခံ background မှာ IP address တွေနဲ့ကျွန်တော်တို့ကသွားနေ IP address တွေနဲ့လို့လုပ်နေတယ် okay ဒါပေမဲ့စသဖြင့်ကျွန်တော်ကဘာမှာ like million billion နဲ့ရှိတဲ့ website တွေရှိတယ်အဲ့ဒီ website ရဲ့ဒီ IP address တွေကိုကျွန်တော်တို့ဘယ်လိုလုပ်မှတ်မိမလဲ okay အဲ့တော့အဲ့ဒီအစားကျွန်တော်ပါဆိုရင်ကျွန်တော်မှတ်ရလွယ်တဲ့ name နဲ့ကျွန်တော်သတ်မှတ်လိုက်တယ်www.facebook.com ဆိုရင်ဒီ IP address okay apple.com ဆိုဒီ IP address cisco.com ဆိုဒီ IP address မှတ်ရလွယ်တယ် okay ကျွန်တော်တို့ဒီ human beings အနေနဲ့ okay ဥပမာဆိုလို့ရှိရင်အဲ့ဟာကိုဘာလို့ခေါ်လဲကျရင်သူ့ရဲ့သဘောတရားနောက်တစ်ခုကကျွန်တော်တို့ဖုန်းဆိုလို့ရှိရင်ကျွန်တော်ကဖုန်းနံပါတ်ကိုသူနာမည်နဲ့မှတ်ထားတယ်ကျွန်တော်ဖုန်းနံပါတ်တွေကိုအကုန်လုံးကျွန်တော်ဖုန်းခေါ်ရမယ်ဆိုလို့ရှိရင်နာမည်နဲ့ဒီလူဒီဖုန်းနံပါတ်ဒီလူဒီဖုန်းနံပါတ်ကျွန်တော်တို့နာမည်နဲ့မှတ်ထားကြပို့လွယ်တယ် right okay အဲ့သဘောတရားအတိုင်းပဲ okay အဲ့တော့ဒီကောင်ဒီ 17.172.224.30 ဒီ facebook.com ပါဒီကောင်ဒီapple.com ပါ cisco.com ပါဆိုတဲ့ဟာကိုအဲ့ name ကျွန်တော်ဒါပါလဲဆိုရင် IP ဟိုဟာတွေကနာမည်တွေ name ကိုကျွန်တော်ကအဲ့ဒီဟာကိုလုပ်ပြီးတဲ့ IP ကနေ name ကနေ IP ကို like ပြောင်းလဲပြီးတဲ့ system ကိုဘာလို့ခေါ်ရင် DNS လို့ခေါ်တယ် domain name system okay အဲ့တော့ IP address ဆိုတာကဘာလဲကျွန်တော်နည်းနည်းသဘောမြင်သွားပြီဟုတ်ပြီနော် okay အဲ့တော့ဒီကောင်ဒီတကယ်ဆိုလို့ရှိရင်ဒီကောင်ဒီ decimal format okay တကယ်သူ့ရဲ့တကယ်ဟိုဟာဒီကွန်ပျူတာတကယ်နားလဲတာ binary right so အဲ့တော့ဒီကောင်ကျွန်တော်တို့17ကို decimal ပြောင်းကြည့်မယ်ဘယ်လောက်ရလဲ sorry binary ပြောင်းကြည့်မယ်ဘယ်လောက်ရလဲ172ကို binary ပြောင်းကြည့်မယ်ဘယ်လောက်ရလဲ248ကို binary ပြောင်းကြည့်မယ်ဘယ်လောက်ရလဲ30ကို binary ပြောင်းကြည့်မယ်ဘယ်လောက်ရလဲဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်သူ့ရဲ့ဒီဘိုင်းမှာဘယ်လောက်ပဲရှိနေဆိုရင်8 bits ပဲရှိမယ် okay that means ဘာဆိုရင်မဆိုတော့ဖြစ်နိုင်တာဒီ000000000
okay အိုက်ကနေမှာ0 0 0 0 0 0 0 1 0လေးလုံး1 0 1အဲ့လိုမျိုးနဲ့တောက်လျှောက် all the way နောက်ဆုံးဘယ်မှာဆုံးနိုင်မလဲဆိုရင်1 1 1 1 1 1 1 1 8 bit right ဒီကောင်တွက်ကြည့်လို့ရှိရင် decimal ပြောင်းချင်ဘယ်လောက်ရမလဲ0 okay 2 to the power 0 2 to the power 1ဒီကောင်ကို decimal ပြောင်းကြည့်လို့ရှိရင်ဘယ်လောက်ရမလဲ1 1 1 1 1 1 okay မှတ်မိသေးရ right so 2 to the power 0 2 to the power 1 2 to the power 2 2 to the power 3 2 to the power 4 2 to the power 5 2 to the power 6 2 to the power 7 right 2 to the power 7ဒီဘယ်လောက်ရဆိုရင် decimal ဆိုလို့ရှိရင်128 2 to the power 60 64 2 to the power 5ဒီ32 2 to the power 4ဒီ16 2 to the power 3ဒီ8 2 to the power 4ဒီ2 to the power 2ဒီ4 2 to the power 1ဒီ2 2 to the power 0ဒီ1 okay so အဲ့ကောင်တွေကိုပေါင်းကြည့်မယ်ဆိုလို့ရှိရင်128 plus 64 plus 32 plus 16 plus 8 plus 4 plus 2 plus 1 255 okay အဲ့တော့ကြည့် decimal အနေနဲ့ပြောမယ်ဆိုလို့ရှိရင်ဒီ range တစ်ခုဒီမှာဆိုလို့ရှိရင်သူ့ရဲ့ဖြစ်နိုင်တဲ့ကဏ္ဍဒီ0 to 255ပဲဖြစ်မယ် okay 0 to 255ဖြစ်မယ် okay ဒီနေရာမှာဆို0 to 255 anything ဖြစ်နိုင်တယ် okay 0 to 255ဟုတ်ပြီနော်အဲ့တော့ဥပမာဆိုရှင်ဥပမာ 17.255.1.256 ဆိုဒါဆိုတာ IP address မဟုတ်တော့ IP address က0 to 255ပဲထိပဲဖြစ်နေတာတစ်ပိုင်းမှာဒီကောင်ဒီ256ဖြစ်သွားတယ် okay ဟုတ်ပြီနော်အဲ့တော့ဒါ IP address အကြောင်းကိုကျွန်တော်တို့ဒါ briefly နည်းသိသွားတယ် okay နောက်ထပ်သိရမှာကဘာလဲဆိုရင်ကျွန်တော်တို့ဒီ IP address ကြောင့်လည်းထပ်ပြီးတော့တစ်ဆင့်ထပ်ပြီးတော့မြင်လို့ရှိရင်မှာ Google မှာတွားပြီးတော့လိုက်မှာဆိုပါစို့ country IP blocks country IP blocks ဆိုရှာလို့ရှိရင်သူကဘာရှိနေဆိုလို့ရှိရင်ဥပမာဒီမှာတွားကြည့်ပါ major IP addresses block by country အဲ့တော့ဒီမှာကြည့်လို့ရှိရင်ဘာတွေ့လဲဆိုလို့ရှိရင်သူကကိုယ့်ရဲ့ဘယ်နိုင်ငံကဘယ် IP address ကိုပိုင်တယ်ဆိုတာကြည့်လို့ရတယ်ဥပမာဆိုပါစို့ example ကျွန်တော်မြန်မာလို့ပြောပါ okay မြန်မာရဲ့ IP address range ဒီ IP ကနေပြီးတော့ဒီ IP ဒီကနေဒီထိရှည်ဒီကနေဒီရှည်ဒီကနေဒီရှည်ဒါမြန်မာနိုင်ငံပိုင်တဲ့ IP address ဟုတ်ပြီနော်ဥပမာဆိုပါစို့Thailand ဆိုတာ Thailand ပိုင်တဲ့လောက်ဟုတ်ပြီနော် okay အဲ့တော့ဘယ်လိုပဲအဲ့တော့မကြည့်သူ့ရဲ့ range တွေအများကြီးရှိဘယ်ဟာပဲကြည့်0အဲ့တော့ range ကဘယ်လောက်ကနေဘယ်လောက်ထိဖြစ်မယ်ဆိုလို့ရှိရင်သူကဒီ range ရဲ့မပြီးမလို့ 0.0.0.0 to 255.255.255.255 okay ဒါ decimal ဆိုဒီကောင်ပြောလို့ရှိရင်8 bit ရဟုတ်ပြီနော် okay အဲ့တော့ဒီမှာကြည့်ရင်သူ့နိုင်ငံနဲ့သူ IP address တွေကစင်ကာပူဒါစင်ကာပူပိုင်တဲ့ IP address okay အဲ့တော့အဲ့ဒီခေါင်းမှာရှိတဲ့နိုင်ငံတွေတော်တော်များများနိုင်ငံတွေကသူတို့မှာသူတို့ရဲ့ကိုယ်ပိုင် IP address range နဲ့သူတို့ရှိကြတယ်ဟော China ဆိုရင် IP address ဘယ်လောက်ကနေဘယ်လောက်ထိရှိတယ် IP address ဘယ်လောက်ပါအဲ့တော့ကျွန်တော်ဒီ IP address တွေကိုတွက်တတ်ရတော့မယ် bearings ကဘယ်လောက် bearings ကဘယ်လောက်ဟုတ်ပြီနော် okay alright okay အဲ့တော့ next tutorial နဲ့စပြီးတော့ဒီ IP address တွက်တဲ့အကြောင်းစပြီးတော့ကြည့်လို့ရပြီ alright see you on the next tutorial